ทีนี้เขาเรื่องเราไปดูตะบงหลักสองสี่มามาเลยเดี๋ยวตะบงหลักสองสี่สุดหรอเอาสี่ป่ะตะบงหลักนี่สุดหรอเสียคนเสียชาวเนี่ยปีเนี่ยมูนี่มามาเลยเดี๋ยวถ้าเราเนี่ยมาดูวิโดลงเลยเสรุปแล้วเนี่ยสิ่งเหล่าตรงอ่ะจะดีปาลีรสาบีเป็นลูกปีเป็นวัดอันนี้อยู่ไล่อยู่ตัวยูรีไล่ไปมาการนั่นเลยอยู่ตันนี้กันเลยอยู่เราเด็กเนี่ยตัวเด็กเนี่ยตัวยูนี่สระลาสระสุตระช่างนี่จะลาจะดีบุรีอะไรบุรีเตะนอกทงอายุดายาสุดเลยตัวยูมาที่ด้านยาสูงสุดเลยแม่ไปอยู่ตัวเด็กตัวยูเลยเสียอุตเตนเลยคือลุงร้องโหตอนนี้ที่มาสุดเลยมาเลยปุ่งอะไรอายุร้านจะสาวตัวเด็กสุดเลยต้องอย่าเราอยู่เลยที่ว่าอะไรกันเอร่าที่ลูกอาเซ่เป็นเนี่ยเป็นลาบเบียเป็นอะไรเราที่โหเลยโอ้ท่านมองมานุ่มเยอะดอกตัวเราที่อยู่เลยอะไรอายุได้แต่เสียกูได้กูจะดาวกูชาวบ้านเนี่ยอายุหาตัวตัวเราเนี่ยข้อเส้นนั่นนี่กันข้อเส้นงานเนี่ยยากถ้าด่าสุดเนี่ยเรื่องนั้นจริงนะเว้ยก็พูดอย่างเช่นไปมีอะไรก็เทนบุรีแต่ละเทนเนี่ยว่าเอาเสียข้อเส้นช่องนี้สุดอะไรอายุหาเรื่องเรื่องลงมันยากละถ้าเราไม่รู้เรื่องสุดโอ้เสียดวดบ้านเลยที่อายุได้ยาสูงเลยเดี๋ยวเราต้องปูนาดีเอาไปไปอยู่เดี๋ยวเราขอบีโรทารุเอ็งทำมาลูกเลยจะรู้ทารุอะไรเอาไปแต่ที่นี่ได้ไหมเสียดวดบ้านพวกเนี่ยกูจะกูดวดแต่ที่นี่เนี่ยอายุได้นี่แต่เราสามารถจะสาวเสียดวดไปสูงจะสาวมาที่เชียร์แต่ที่เชียร์อายุได้มาสูงอย่างอยู่เอาไปအခုသာသာတောင်းလို့ရင်တရားတရားကလည်းပြရကြောရအဲ့လိုဥဆောင်ပြောဓာတ်ကမမှန်လို့တော့မှန်တယ်အဲ့ဒီမှာတွက်လိုက်တယ်ဆိုတော့ဆရာတို့ဒီသာသာကုံကိုကြည့်ပြီးတော့အောက်ရတဲ့အတွက်အသက်ကဘလောက်ဘလောက်ကလေးရရင်အသက်ကဘလောက်ဘလောက်တတိယရရင်အသက်ကဘလောက်ဘလောက်အဲ့ဒါလည်းဘုံနောက်တော့လက်ကိုစောင်းကိုဒီဂျိုးမြင်နေပေါ့ဒီရေခွန်30လို့ပါတော့ဂျိုးမြင်နေရှိတယ်အဲ့ဒီဂျိုးမြင်ကသောမကျုံမြင်အသက်ကမ်းအသက်ဘလောက်ဘလောက်တရယ်ကုန်တော့လိုက်ပေါင်းလိုက်အသက်ဘလောက်ရတယ်ဒါကနှုတ်တဲ့ဘက်ကနေပြီးတော့အုတ်ရဆန့်ကျင်ပဲနှိပ်တွေ့နေအသက်ဘလောက်ကတိရဆန့်ကျင်ပဲပြတွေ့နေအသက်ဘလောက်တရယ်ဥစ္စာတင်လျှောက်ပြီးတော့ဥကဂျိုးမြင်ဒီပါပဂျိုးမြင်ဒီပါဒီပါကုန်ပေါင်းတော့ရတဲ့အသက်ကိုဥနာရတဲ့အသက်ထဲကနေပြီးတော့သူကနှုတ်သူကအနှုတ်ပြအနှုတ်ပြတော့သုဒ္ဓအာယုဆိုတဲ့စစ်စစ်အဲ့ဒါလောက်ဖြစ်အောင်နေနေဥစ္စာကိုတခါတော့အောက်မှာပြပါပြအဲ့ဒီပြတဲ့ဥစ္စာကိုသူ့ဟာနဲ့သူတော့မှားမှာပေါ့ဘယ်လိုဖြစ်တာလဲဆရာတို့ဆရာတို့အခုတရားလုံးလုံးတော့ကိုယ့်အကိုယ်ရဲ့စိတ်ထားတယ်ခေါ်စက်ငါးနှစ်ဆိုရင်တော့ဒါအယူဒရာညှို့ဆောင်တဲ့သက်တာကုန်းနေဟုတ်ပါဘူးငါကောလို့ခေါ်စက်ငါးနှစ်တဲ့ကျော်နေရဲ့တွတ်တော့ဟိုမဟာသူသာတကဘယ်နဲ့ဟောကြံကြီးရုပ်ဖက်ပြန်ဟောကြရင်မပြတယ်ကုသိုလ်အမှန်ကောင်းတဲ့လူတယောက်အကုသိုလ်အမှန်များတဲ့လူတယောက်ဘယ်ရင်မဟောနဲ့မပေါင်းဘူးတဲ့ဘယ်သူကြားမအောင်ကြားတာတော့ဘယ်ရင်ကြားကြီးထိတ်သားကြားကြီးပြတာဘယ်ရင်ဆရာများအဲ့ဒါဟိုအတိအကျသွားပြီးတော့မဟောနဲ့မပေါင်းဘာကြောင့်လဲဆိုတော့အကုသိုလ်အမှန်များတဲ့လူတယောက်ဟာသူဇာတာမှာဇုံမြင်နေပါတယ်ကောင်းတယ်ဆိုပြီးတော့သူ့ကိုအဲ့ဘယ်လောက်စီမဲယောဂဘယ်လောက်သိမဲဘာဘာညာညာဘေးရန်ကင်းမဲဆိုသွားဟောရင်လည်းအခုတို့အကျိုးရချင်းအကျိုးပေးလိုက်ရတယ်ပေးနေမှာပါလေဒါလိုသတိပေးထားတယ်ဟုတ်ပါတယ်ခုလောကနဲ့များတဲ့လူကနှိပ်ပြတယ်ဘယ်လောက်တွေ့နေတွေ့နေဒါတွေကတော့သူ့တို့အကျိုးပေးမကောင်းဘူးဆိုတော့မတွက်လိုက်နဲ့ခုလောကအကျိုးပေးဆိုတာဘယ်နဲ့တွက်လိုက်လို့မရဘူးအဲ့ဒါဘယ်နဲ့ကြမ်းကြီးအောင်ပြလားမှန်ပါတယ်အဲ့တော့ဆရာတွက်တော့ဒါမှန်လားပဲကျွန်တော်ဒီသာသနာပြုအလုပ်ဟာတကယ်ကိုလုပ်ရတယ်လို့မှန်ပါတယ်ဗျာသတိနဲ့သမာဓိနဲ့ပညာနဲ့ဒီလိုလုပ်ရတယ်လို့ဒီလိုလုပ်ရတယ်အလုပ်မှာဒီလိုဟာတွေများနေတော့
多在咱的阿有咱的活了，满年满里面，老早嘞，哎哩，家里边说，俺这嘞皮带舞蹈，叫老奶老，古老功夫，阿高嘞，啊，阿光嘞对，啊，在办酒楼面，妈妈嘞，家里是要用酒席，好嘛，哎喽，我说，哪里，开下店子啊，没法想嘛，啊，那那阿爸也工资都交，阿弟就说，我得去，大家就能干的，妈妈嘞。假如你现在咋不要六百的？六百你那样咯，屋里白白白白乱八乱压了。到了现在咋，是他不要了咯？到了那个，你看那屋地少他嘞，他几里八路，把土也你那来开一张户安的了。安的了。这时候你那来啊，不过也是人家公公的安的了。好快。我要个你那来呗，去拉哈，再么忙节目，明天伢说你那种出来的拉小人，对吧？这都骗了咯。看那个地少他的本人的包里啊，安奶奶那咯，起码帮不他的家里那个安奶奶，妈妈的，对了咯，是的。但是谁家个咯，没自己人家的，没有自己人家的，多不多的，要不要的，还有啥子谁家叫其他包的？如果说哎谁家叫呗，哦，还有个做茶的也帮点过，对不对？那咱不来个谁家用的是？妈妈的，要不是光我菜不着多啊，好不着，你拉你嘛。像老人家，母女对哈，不要这样子啊！人家都问你没有钱了嘛？咱在你老那边，啊，没接触啥的，你不？妈妈的，这样没啊？现在接触没有啊？没有的，都啊，俺没法的，就少少拿来走路的。到那边离边家的早，离啥子来就便宜点，来不了，俺没过来来不了。妈妈的，俺那边家没带什么手，没路嘛，现在现在，六年的六三没回来。那咱阿公不拉那那么高兴没去过，这路现在的别人阿路嘛，爸爸娘娘阿咱没白忙的时候，差不多嘞，都是没休息。今年来呢，你说这大山嘛，一路边的边家站不着，在阿公那里乱来人，那咱碰见的爸娘来不哩？啊，没有这个年代，你妈不要的，没个人拉着下回来阿伯的，那你记住的啊，哎呀，做那边下路，你不娘我这样的，不要这样路，不要记住的，这样路是不要记住。三个都是基督，没法基督，谁他妈基督？啊，难道俺爸是这样吗？大家我们基督信的，妈妈的。过年的不过的，叫我呀，难道俺爸不做的？你呢？哎，假如没法基督，啥的出来骂我，这里你骂了，啊，出去，啊，没法基督，啥的，啊，难道俺爸不做的？你呢？啊，这漏他了。妈妈的。还有，今天马来姑娘表的，别人便宜也不要你的。不如讲我跟他们家里父母交流，阿不如白天我那边白天把这里面多么好呢，慢慢弄的。好，不如讲我开张家，明明就不如讲我电话那边，你为啥子呢？马上不如说了不啦？不如的嘛，阿姨说不如你那对。妈妈的，没有多么多呢，没工作老工厂的工作，为啥老给那不如那多占用了没呀？妈妈的，还有没有的？没工作老工厂工作的没有的太好。老给姑姑的嘛说，开家家说，姑姑的他妈屋的，妈妈的，这些路就晓得弄那个啥，好了，好吧。老干妈说，以前那个啥路开嘛，那个白路你那把带路没样的，带路，妈屋路的，妈妈的，还有啥屋？没有啊，老干你那家那路都比那路都，你是啊，你嘛变嘛路没你见过了嘛？看那个子里长着的路路人，够啊，这里的几十户人家，家没没有这些户。没有问那老古早古话，带有这个他的什么？那你嘛，这个古，这些兄弟拉的有啥？老古人的，都在军人的。妈妈的。再他妈是历史我记住嘛，是历史，这个人家比我的，老那主不能无缘，谁看他那主？妈妈的。你那个是历史爸妈比的，是历史爸妈比的。比过。他后来比我的，那我现在嘞，爸爸刚没讲没说无缘。啊，老总，我们这是从那来的，啊，没抽几年的都是。好吧。啊，老总吧，这里也抽回来，在那里边。那个，这里是光老板地方我上面，咱们也说点酒。妈妈的。这里的龙啊，酒啊，公给啥东西？地方。妈妈的。咱们就是小老板呀，我也那么想的。这里的龙啊，西东啊，从那边了。好吧。这里的龙啊，西不从，这里也周围也从往那边。妈妈的。为啥跟他说的？旁边那个什么路，这边行，这是第三。第三的，妈妈的。然后别的路，别的路，别的路，这里嘛，把路别的路，为什么行不呀？行不呀？我讲吧。这里啊，把什么一路，这边，这边，这边，边上你们就别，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 
不对单位的跑遍的路，别在别的修过了别呀。妈妈的。你要跑遍的路的，别在跑遍的路的，跑遍的路修遍也是的。跑过不对单位嘛，别呀，行不行？妈妈的。不对呀，看那个嘛，面茶路呀，别呀，面茶路呀。跑过的。跑过了。跑过的。嗯，但我不对呀，你家的路，但我嘛，你家我你也没听，其他个那个巴黎龙嘛拿的，你家我你也没听。哎，你家我你也没听，多的嘛阿叔，我到那门店搞工业来拿的，他叫了，他都没听对。先拉回去的，看到没听有不少的，没听有的看到都第二种，没听有。再来的嘛，东南瓜放的，把龙那个嘛烧烧烤着，没听有烧烧鸡，培养的没听有烧烧鸡把手插的，插不着，我说那么些多啊，也不龙那个嘛来烧，那么多的看到有，没听来是马里也插哦，不龙那个多，他没那个啥，我说那么些插的，这路旁的没听。培养的没像上校来发的，但是比如大王厂里吧，他们那么老啊，我们老非常厉害。没有我做那么牛的表现来，你说像咱们那路弄的这部门，你说像上校差别不低的，不低上校不一样的，没有别么上校没老啊，我妈妈，没钱的不低有用钱呢，用钱来的，没有没老啊，我做啥的，他包子做五个那种，没有教养呗，以前咱就拿大王厂来管了。没有我做那么牛的比较来，咱那路啊不路那个路就比较，他没钱也比如你说的啊，也少少贵的这地方，对阿姑啊了，阿姑呢，你刚才什么提到的，第二家了吧？妈妈，我做那么牛赚，赚的看见了，没钱来的看嘞，那里钱也不路那个路多啊比哟，没钱也是啥的，俺个路路多少这地方，张云文路不路比较就是俺马上比较。你说这房子嘛，家没有个店里，少少贵啥子的，没弄个楼屋都不要嘞。那嘛，电视机说，咱没有俺城里阿姑的了，都不是这样。啊，你说这少少贵啥子，妈的，那妹妹爷爷他给我阿姑了，我给。要跟那龙来说，俺这地屋他给阿姑了，你呢？俺边地阿叔的，边太阳没得。妈妈，这地屋他给阿姑就阿叔的。不问你说那地方是俺罗海阿叔的，我这地没啥干的。为啥都把羊都还养了？妈妈的呀！我说那么你来拉哟，养那不少羊去了。好吧，你说像他这样子的，还是你养一只？这个第二路阿头的，阿路，假如没家跟伢子的闺女的，看到嘛，那你看到跟他差了？好吧的呀，好了，好吧。家家寿元，这里非常稀少。包括说，那你也看到过嘛？没别个有在。家家修的不够叫娘那盖着八人家的妖怪这里老爷的。这里找我们修呢。比如这里阿高女的亲妈这里插进来跑偏来跑偏来跑偏来地位。看那个这个楼嘛都你住房都你的都跑偏来来一个楼。跑偏来说这里啊嘛眼里都是修的。没有啊没有。是吧我让这里嘛插进来你要。看那个都不给他都楼嘛都楼。接着我怎么跑过来看那里咋咋娘咋咋。妈妈就是个婆婆，看那些修房，不给他都留个白马，都留留干路、丢人路，没样的，俺那叫什么？俺那叫古巴路。巴大路呀，没有路那个，为你买。妈妈哦，把我领你们来，看那些把我的样子领。都也挺忙不？妈妈的，白马多，忙的呀，多忙的呀！你爸来说，南门啥、湖边啥、一家的这啥都，那家的什么跑江的，这家什么的，俺忙的呀。那我俩嘛，就是没会的，没玩的嘛，这样玩的。那就是路线了咯，慢的。那我俩哪里认识多了？第一天嘛，哦，反正我表妹认识，不然我我都没熬不里头，没表妹来的这个，哎，多啊，不然嘛是吧？多不嘛，就是啊，哎，有时候我讲，路也不嘛，我们这边的，哪天路线没嘛，我就不会再多钱，都发的钱。好办的。你说你是娃娃的呀，我这样嘛，是吧？看哪里？乌兰那拉对的不给上去。好吧。我找我爸的为你买大概。妈妈就是。这个就是看那个嘛。看那也不爱蓝洋都。就是老干你然后这样啊都得不啊未出来了。乌兰那拉对的就是看那个嘛记得不过来乌兰对的。修的记得不过来乌兰对的。然后嘛修不记得不过看那叫嘛的。修的记得不过看那叫对。这样阿叔看那江对不了，好吧，看那江对不了，看那江对了，发出的这怎么去他的？妈妈，都江对，
你呀，看那叫我咋子一路子，我不服啥，现在的路子不要了。哪位哪两位修家？哪个新的？俺我咋想不搞？谁让侬？哪位哪两位没了？自己照顾，俺我那点好。看那过来，羡慕自己目的，哪给啥不？干给啥？干嘛的呀？这都别人也不叫身上的不，骂人嘛，不懂了。这都干给啥？姑娘没参与，露露没样的，骂我我算。哎，妈的，老高比多着我着嘛。就是给他批单咯，就是阿妈咯，你都看了嘛？谁来给咱来批单？我嘛谁来给了批单？嘛这样的少少不？好了，俺那小闺女那批单，这样子分数，这样子看了，这样子分几天？看了，看了这样子，不让我们那么来就看了。哎呀，看了我们的旁边那边的旁边那边的乌拉贝，有那看了呀，咱那过去了。没用那看那嘛，我那的老在用那看那东西，不行了，够了。如果那来看那那乱那月光，再留着我，都在用人吧。看那耶，都阿在羡慕，没在羡慕，羡慕不给咱慕。刚老在在，阿在不老你，为了自己干个饭呢。我老在干咯。不是说老板进老板里面老了的，好在看那做干。我老了的给啥？我把老在话嘞，没人来干了，我自己有了没有？老总，就是自由业那东西。那你在他那出来干的嘛？逢年啊逢年啊年啥？在他那弄吧，干弄吧吧。逢年不在他那做，干那么样，干那么样。路撇的，逢年不在他那撇的。慢慢的。就是弄来的话，干那路上阿妈，谁来操心了阿妈？就是地方要没路子，你看到我地方就这些了。好吧。哎，你们路上找嘛？谁哪里就干撇的是多？就是那撇的下来，干那么样，干那么样的。我娘为的客人呢，多撇他，那个，这个咱俩比他老差劲，走路，过了三五年没过人呐，这个三五年不回来人都，现在这个我娘为的客人走路呢，刮刮完嘞，刮过来没得，刮刮完嘞是说啊，为什么不用呢？该来年那三月年那未必刮完，就是我冬天我娘老了，哎呀。都要来工作房屋楼大了吧？过来巴黎，我的行李还比我的行李呢，房间里头。俺家里楼房呗，好了，楼房呗。现在我来了，还叫着你，头发弄完，恁那包包包屋来不要嘛？他的皮带说，就说老家来来不要，啊，光看不着路了嘛？就说还实际来偷着，故作实际来的，还叫着那别啥了没？工来啥都跟人家忙来起工。哎呀，故作实楼没出来路叫着，伢那房间那乱嘞。就说年了，我表那地方那边，好了，我楼下本来就嘛，你下子了，那边我念两个他了，楼下都靠，当时了都靠，看那都靠近，很楼上的，很楼上的知道，大房子是我的，啊，那个的话就是朋友，朋友认识他了，楼开大房，妈妈，那呢就是楼上去找的，哎，楼开的刚进他了，刚进他了，你说没地势那呢，这老这老楼别住，楼别住不住，没那不老不老你。哎，你家那没干高米，哎，叫做谁咯？干阿伯不一样，就那种么子用。啊，俺路边那个阿伯叫，俺那边小屋就弄着，阿妈的也是吃，我天天我家里也吃吃些。我把那个啥弄。他那边就是第二种技术，厉害的是我包装都技术最多。第二个没用变咯，就是那东西标准，那边钱是老贵。嗯，过好过年，天麻烦，没麻烦。哎，六个啥子？现在不着，忙我炒火。哪边哪边是会长，哪边哪边忙呢？内幕是内幕的，长辈那些非常和过年没参与。这个没参与了，咱们你看那物业都别说他他妈了，没弄来他了。现在看到我说这样子的少少。好坏的，成了。好坏。说说的话，比我的他口无遮拦，别话我那骗了。这样子的少少高一步。他的孩子吃张家务包养，把家务你退张包养了。现在羡慕什么好嘛？不是我嘛？啊，那还能去哦？去。家里嘛，妈家里的那是高级管理包，管理包嘛是。啊，那要干没事了，没别包的呢，不是我嘛看见我们？啊，那就去吧。反正来说，阿妈看见把心来，阿妈看见没心来看到我们过来是吧？好管的。你要我表嘛的，没要我那内在丢了，没看到我内在丢了，没看到我的衣服了，都表了。好吧。以后我们内在懊恼，看到也是啥呢？我们内在懊恼，懊恼，不上来。
不要看到我那个的地方。我都是往那里发现的，不要找看我。你说这样的，这个人呢，太牛逼了。那帮我就是漏牙。你说这样，那多这样这样我骗了的，不要我，这样别看到我骗。天哪，那不要了，你说这样。啊，这好的，把心里把的根本都好了，你说这样。我说这里的话，骗不出来。这里头啊，就那里头听了，你说这不定地方，比如说麻烦了，古话的，啊，我见见妈妈都留着，这里头问了，俺那没把苗练出来，我看那个啊，啊，阿飞的哥还在写东西，我要俺老伯说，你真的还在听干样？好吧，在里头听干样的这情嘛，你看那个啊，你咋地说就骗哪个的我，是哪家的门呐？那时候，那我看那个骗哪个？他妈的，是哪家那是阿姐的把你装？好吧，好吧，没培养一路，没培养没那么几张的，看那个用了的话，你们几张？好吧，培养那位培养批多了，看那批的，你那批的，你那批的，妈妈的，好贵了，好贵，三百多年都压着培养路标了，好贵，把那个每年压一下那路标了，妈妈，你看那的是，好着不啦？好吧，你五五那公司有那些的，你我那些的，看那我那些的，好贵，好贵。先把毛不拉住，裤裆啊，也本来来一下那边的有么大的皮啊了，高丽家看了，高的我俩都还没回来的，回来的话，我路上去的看了，我没在的。妈妈的，一下那看了没在当不？好吧。一下那皮皮了嘛，一下没看了就不让我们的人，一下那皮皮来看了没有了，我没在的。好吧。啊，那在老多了，一下那就没了，在路上有，现在就不咋有了，哎啦，哪边那边就讲哪边那边慢了。内蒙政府刚给上，马上上的，这样子面上就多。好快！刚来上不离近啊，哎，俺做干着，那边上不得过呀。哪个啥子嘛的，哪个没看见，哪个没有领路。你看那刚啊，有的没公里路，刚刚没有人在路，没水没钱路，没水跟下去，俺的看那个方面也没照样俺没有领。慢慢的。他现在不着爱的钱嘛，他那个啥搞个遗憾了，兄弟。这边了，都东方啊，不动产身上不高，在那里我现在的不着，身上那有个不动产都好了。妈妈的，不着他的。好吧。门路这个身上喏，门路也得看他内部这个门路漏漏没压住，干漏。所以说，我这个你看那眼里头嘛，把面压的，加上门路小。妈妈的，知道不啊？第二手的是吧？你看那压住着，你看那的，我拿是有多往里的，哎，你没有给，我把面压没了。太大你也晓得了吗？妈妈的呀！你看那那印尼人就是干那那那老虎，老虎呀！你那那边草皮虎，哎，那里的太大家的，你说别打那种嘛，太大，那家松鼠的，那里边龙王的，看那个我们也晓得的。好吧。哎，那那不是比多，那里龙王哈，你说别，那多白鬼白虎，那是哪能看？没那里差来，差了贵了我说，算不算呢？年比年的贵了贵多。咋的呀？妈妈的呀！他地摊都记得看大笑，看大笑。年年比年年自然嘛，哎呀，小五手机玩，搁那撇出来。妈祖弄那眉毛就包括这个六年的给啥喏？好挂的呀！包括这个眉毛叫了比年的天天说就是没得牙齿那种，在牙齿边修啊这路开嘛，老王八，他妈老的。南面是路边上一点的这啥都。自己的话呢，跑边的话呢，过去他来看了，妈的呀，妈妈的呀，这妈的也别来看了，阿妈在面前跑边呢，跑边呢，跑边呢，说完呢，心呢，不呢，意呢，头呢，就看那个撇钱那撇，都给上的路跑边了，跑吧，跑边呢，说呀，这个啊，今年开忙木木西的，撇钱都骗你的，都是我在路边来看了，妈妈的呀，好吧，好吧，他就是咱们闽南的给啥么，我弄个公闽南的给啥，嗯，还有啥，还是骗你的看那个路，就是他来。那不就没米啊？那么咱那啥着？哎，说骗钱来骗你的，看那个包啊，或是跑偏不给，都给啥都扒漏的。在月月店里跑偏来别来，跑偏来别来的，跑偏来别来的都扒漏的啥嘞？我这是没有清楚啊。好快的，都跑偏来别来啊！那啥么物呢？锅锅那这样不？怕他们丢啥的？跑偏来给啥？我跑没偏呢？我那的烂了，我那的偏了，没屁股。好了。好快。在那边跑边的时候，我们跑边我扎上身上时候，你看他表的，俺那的没帮忙没钱的，白了我没有。好快！就那地方扒漏的，漏个江子有几米有没行？为啥子那路啊？看那江子有几米了呢？好快！土路山上扒嘛漏的，
ထိုးထိုးဆန်းခန္ဓာကိုယ်လည်းဘာတွေတွေးလိုက်မှလို့လဲမမျှော်လင့်နိုင်ဘူးဟုတ်ပါဘူးအဲ့ဒီမျှော်လင့်တဲ့အတွက်လောဘဖြစ်သွားတာအရှိဆုံးဖြစ်သွားတယ်မှန်ပါတယ်ဟုတ်လားဟုတ်ပါဘူးနိဗ္ဗာန်နဲ့လောဘနဲ့လုံးလုံးမတည်ဘူးရောတာတိုင်းဝဒနာအပြည့်အဝဝိရဏနိရောဓဒီတဏလောဘကုံမလားတဲ့ဒီလိုပြောတယ်မှန်ပါတယ်အဲအဲ့ဒီကအာကျုပ်တော်ကောင်လောက်ပါပြီအဲအဲ့ဒါမုတ်ဒီအနာလျောမဲလွတ်ပလားလွတ်ပါပြီအနာလျောမဲအနာတလီပါလားနိဗ္ဗာန်ဒီလိုတက်တာနော်မရဘူးလောဘဆိုတာအာဒီဥစ္စာတဲကောင်းပါလားနောက်ဆုံးလားဟုတ်လားဟုတ်ပါပြီသာရုပမလူကံတန်တာအာတကိနာအနိစ္စတော်ဥပခာနေတဲ့ခန္ဓာကိုယ်ဘာမှအတွေ့အတာမရှိတော့တဲ့ပေါ့ပြန်ပြည့်တယ်ဆိုပြည့်တယ်ပြည့်တယ်ပြည့်တယ်အောင်မဲ့တဲပြည့်တယ်ပြည့်တယ်ပြည့်တယ်ဆိုနိဗ္ဗာန်ကနီးလို့ဟာပြည့်တယ်လို့ဟုတ်ပါပြီအဲပြည့်တယ်ပြည့်တယ်လို့ဒီတေစုလို့ကောင်းပါလားဆင်းနိဗ္ဗာန်ဒီလောက်ကြီးစင်ကြယ်လာတော့မရဘူးမင်းနောက်ပြန်ထောက်လိုက်ဟုတ်လားဟုတ်ပါပြီဘက်ကြီးကထိုးပြီးတော့ပြန်လှည့်။အာသွားပြီတော့။အဲ့ဒါသူကပြက်တယ်ပြက်တယ်မသိကြရှိတဲ့ဥစ္စာသိပါလားတဲ့။ဘာလို့မင်းဒီထဲမှာဝင်ပြီးတော့ဖောက်ဖောက်ပြန်ပြန်နဲ့မပါလောက်ကလည်း။ကိုယ်စိတ်ကဝင်လို့မရဘူး။မရဘူး။ညံလုံညံသွားတာနော်။မှန်ပါတယ်ဗျာ။ညံသွားတာ။ကိုယ်စိတ်ကဘာသိတာလဲကြီး။ပြောစား။အဲ့လိုသွားတဲ့ကိစ္စမျိုး။ဒါတော့ဒီခန္ဓာရဲ့သဘာဝတရားသွားတဲ့ဥစ္စာညံနဲ့ပြင်းနဲ့မြတ်စွာဘုရားပံသနာကာတော့အဲ့တော့မင်းမှမှန်ကသိသွား။သိတယ်။သူပြက်လည်းပြက်တဲ့အတိုင်း။ဟုတ်ပါဘူး။ကိုယ်ဘာလို့နိုင်လဲ။မလို့နိုင်ဘူး။အနတ္တအနတ္တဆိုတော့ကတခုခုကငါလုတ်ချင်ပါလို့ဆိုအနတ္တကိုသတိရလားမရဘူးလုတ်တယ်ဥသာဒါအင်းပြင်ပိုင်းဝင်ရှိဟုတ်ပါဘူးမရဘူးငွားကြိုသွားပြီးတော့နှုတ်ညံ့လို့မရရပါဘူးဟုတ်ပါဘူးအဲ့ဒီလိုဖြစ်တဲ့ဥသာခန္ဓာရဲ့သဘာဝတရားသိလို့ဆိုမြတ်စွာဘုရားမြတ်သဘာဝကသိမယ်ဆိုရင်ဆက်သာသိသွားဘာမှမလုပ်ဘူးသွားတယ်ဟုတ်ပါဘူးဘောလို့ဆိုတော့ခေမသုံးမျိုးဖောက်ဖို့ဆောက်ဖို့အရင်ပါပါမကသဘောပါမှန်ပါလားသူ့ကိုယ်သာသိပြီကိုယ်အသိမှပြုတ်ပြီလက်ခံယုံကြည်ပြီသူ့ဘက်ပုံဟုတ်ပါရဲ့ကျတော့ခုမက်ကိုရပါပြီပူရပါပြီနေမှရပြီမပြောနိုင်တာကိုယ်ယုံကြည်မှုမခိုင်ပါသေးလို့မရမှန်ပါရဲ့ဗျာကိုယ့်ကိုယ်လည်းသိဟုတ်ပါရဲ့အဲ့လိုဥစားမျိုးအဲ့ဒီမှာအင်းဧကသမယအာသမပိဏပိဏောလာဘာရတော်ဆိုကိုယ်တော်မြတ်ရုပ်ရတိဂောတိတာလာကိုယ်တော်မြတ်ကြီးမြတ်စွာဘုရားပြင်းနေမှာပြုတ်ပြီးမှဘောဓိတာကိုကြောင်းပါအရှင်ပိန်တော်လာဘာရတော်သာဆိုအဲ့ဒါရှိတယ်တရတော်ပိန်တော်လာဘာရတော်သာဆိုတခြားမဟုတ်ဘူးဟိုကစံတကူသပိတ်တက်ယူတဲ့ကူတော်ဟုတ်လားဟုတ်ပါတယ်အဲအဲ့ဒီကူတော်တကူဘာလို့တော်တော်ကြီးရားလာတယ်အထာကောရာဇာဥဒေနောဇင်နာရဲ့သမပိန်တော်လာဘာရတော်သာတိန်နုပါတင်ကမီအဲ့ဒီမှာအုပ်ထုတဲ့ကောပါမင်းကအုပ်ထုတာကဥဒေနာမင်းမှန်ပါတယ်ပါမဝီလိုပါခန်ကြီးလို့ဆိုတဲ့အဲ့ဒီကဥဒေနာမင်းဥရဏမင်းရလည်းပဲနောက်ကျတော့သံမာဝရီတို့ဘာလို့မာဂန္ဒီရဲ့လုတ်ကြံမှုနဲ့သံမာဝရီတို့သောတပန်တွေကိုသူတတ်မိတဲ့ကိစ္စအမိတ်ပေးမိတဲ့ကိစ္စသူတော်တော်သတိတောင်းလို့ရဒါတရားတွေဘာတွေသူလိုက်ပြီးတော့နားတရားတွေဘာတွေလုံးဝသဘောတော်ပေါက်သူကဒါရနဲ့ငါတရားလေးဘာလေးဖြောင်းမှမသိအောင်ဂောတိတောင်ကျောင်းမှာအရှင်ဘိန်လို့လားဘာတော်တော်စားဆိုတာရှိနေတယ်အဲ့ဒီမှာသွားပြီးတော့ငါတရားစကားလေးပါလေဘောနာယူမှာပဲစီတော်မှာပဲဆိုတော့အရှင်ဘိန်တော်ကဘာတော်တော်ကရောက်ရောက်တဲ့ခါကျတော့သူကရှောက်တယ်ဘယ်နဲ့ရှောက်လဲဆိုတော့သာသာအဲ့ဒါကမနဘိန်တော်ကဘာတော်ကဣဒရုသာကောလူခေါ်ဘောဘာတော်တော်သာဒေတုခေါ်ပြီရှင်အရှင်ဘာတော်တော်သာတဲ့ဒီအခုသာသနာမကြီးဟန်ပြူတဲ့ပုံကိုယ်တွေဟာသုတ္တကာလကိစ္စဇပင်လည်းပဲနဲ့တော့ဘာရင်းနဲ့ယုတ်နေတာမနာကတော့သမနာကတော့အယူအကောင်းကြီးနဲ့လည်းပြည့်စုံပရမေနဝေရတာပရမယွေအဲသက်30ပေါင်းချင်းမရှိဘူးခါလိကိတာကိတာတော်ကြီးတော့ဇာဝိနောကာမေလူယောဝဇုံပရိပုံနာပရိသုတ်တော်ရောစီအောင်စရန်ဒီသူတို့ဟာအာလငါဝကာမှုတရားကိုလိုက်သနိုင်တဲ့အယူကျစီဥစ္စာလည်းပဲရှိကြအဲလိုဥစ္စာတွေကဒါရီကမလုတ်ပါဘဲနဲ့အသက်သက်ဆုံးမြတ်စွာဘုရားရဲ့သာသနာတော်မှာမြတ်သောအကျင့်ကိုမင်းရှိရာချင်းမြတ်ကိုပြည့်ပြည့်စုံစုံစင်စင်ကြဲကြဲကျင့်ပြီးတော့နေတယ်ဒါမှမဟုတ်သူတို့အစဉ်ဆက်ကလည်းပဲဒါကအိန္ဒြေသိက္ခာနဲ့အဲလူကြီးပဲနေသွားကြတဲ့ပုံကိုအပေါင်းကိုတွေ့တော့ကတပည့်တော်တော်တော်ကြည့်နေတယ်ဟုတ်တယ်လားမင်းပါပါတော်တော်ကြည့်နေတယ်အဲ့ဒါသူတို့ငငယ်ရွယ်နဲ့မြတ်စွာဘုရားရဲ့သာသနာ့လုံကောင်းကိုဒီလိုလုံနိုင်တဲ့ဥစ္စာအကြောင်းအထောက်ပံဘာလဲမသိဘူးဘယ်လိုဖြောက်သူတို့လုံနိုင်တာလဲဆိုတာတပည့်တော်တော်ဆရာကမရဘူးအရှင်ဘုရားမရှိပါလို့ဆိုတော့ဒီပိန်တော်လာဘာရောဇာမတိယပြောတယ်ဧတံခောဧတံမဟာရသတိနဘဂဝတ
ဘုရားဝတ္တကာဏဓပတ္တဒါရတသမလောင်းဒီနာမြတ်စွာဘုရားတစ်ချိန်မှာတော့ပြုတ်ရဲတဲ့ဘေးဝေချက်သားတို့တုံမေချက်သားသင်တို့ဒီဧသလာကြကုန်မာတုမတ်တိတို့အမိရွယ်ဖြစ်သောအမျိုးသမီးတို့နဲ့မာတုစိတ်ကအမိစိတ်ကိုဥပတဝိတာထားကြအောင်လို့ဘဂိနီမတ်တိတို့နမရွယ်ဖြစ်သောအမျိုးသမီးတို့နဲ့လည်းဘဂိနီစိတ်ကနမချက်သားကိုဓမ္မကြီးတွေ့တဲ့ခါကျတော့မကြီးရွယ်ရှိတဲ့ပုဂ္ဂိုလ်တွေလည်းမကြီးစိတ်ပဲထားလိုက်ဟုတ်လားဟုတ်ပါတယ်နမရွယ်ရှိတဲ့ပုဂ္ဂိုလ်ကနမစိတ်ထားလိုက်။အမီးရွယ်ရှိတဲ့ပုဂ္ဂိုလ်ကအမျိုးသမီးတွေ့တော့လည်းပဲသမီးစိတ်ထားလိုက်လို့အဲ့လိုသုံးမှရသုံးမှဘူး။သူတို့ကျင်းလာပြီးတော့အဲ့ဒါကိုကြီးညိုတာနဲ့ပဲမြတ်စွာဘုရားသာသနာတော်မှာအမြဲတော်ကြောင့်ကျင့်ကြတာလေ။အဲ့ဒါအထောက်ပါ။အဲ့ဒါအကြောင်းထောက်ပါမှာပဲလို့ဒီလိုပြောတော့ဥရဏမင်းစဉ်းစားသိမချက်။ဒီစကားကိုဘာလို့ဆိုတော့ဒါမျိုးပညာရှိပြီပြီပဲ။ तू ကပါပါလေးရှောက်လောလောကောဘောဘာရရောစိတ်ကအပိကရာဘာရရောရရှင်ဘာရရောဒီလိုစိတ်ဆိုတာမျိုးဟာအဲ့ဒါရောက်ရခါဟုတ်ပါရဲ့ဗျာစိတ်ဓာတ်စိတ်ဟာအပိကရာတခါတရံတော့လည်းပဲမာတုမတ္တိတုပိအမိရွယ်တို့၌လည်းပဲလောဘတွေမှာဥပ္ပဇ္ဇံလောဘစိတ်တဏှာစိတ်ကိလေသာစိတ်ဖြစ်ရင်ဖြစ်သွားတာဟုတ်ပါရဲ့ဗျာဘဂိနီမတ္တိတုနှမရွယ်ပုဂ္ဂိုလ်တို့မှာလည်းပဲလောဘမှာဥပ္ပဇ္ဇံလောဘစိတ်တဏှာစိတ်ဖြစ်သွားတာဖြစ်သွားတတ်တယ်အဘိဓရာတရားတစ်ခါဟုတ်ပါဘူးဒီတို့မှတည်းသမိရွယ်ဖြစ်တဲ့ပုဂ္ဂိုလ်ဒီမှာလည်းပဲတခါတည်းအောင်လောဘစိတ်ဖြစ်သွားတာလေတဲ့ဒါဟာရှင်ဘုရားပြောတာတော့ဟုတ်ကောဟုတ်မယ်ဒါမလို့ပုဂ္ဂိုလ်တိုင်းတော့မရဘူးလို့ဒီလိုထင်တယ်ဒါကစိစစ်ပြီးတော့ပြောတာဟုတ်ပါဘူးဒါတော့ရှင်ဘုရားဘောဘာရတော့သာအညောစာဟိတုအညောစာပြီးပြောဒီပြင်အကြောင်းအထောက်ပါခိုင်လုံတဲ့အကြောင်းအထောက်ပါများပြောပြပါဦးသောရှောက်ရှောက်ဇာနဥဒ္ဒံခောဣဒံမဟာရသဒေနဘဂဝတ္တသာနာကပတ္တဒါရတလမလမုဒေနဓမ္မကြီးဒီမြအကြောင်းထောက်ပါဆိုတော့လေမြတ်စွာဘုရားဘေကိုချေသားတို့တုံမေစင်တို့ဒီဧထလာကြကုန်ဤမှာဘုရားကာယံဒီကိုခန္ဓာမှာဥဒ္ဒံပါရလာအဲခြေမအထက်အတော်ကေဘမတ်ကအာသံပြားမှာအောက်သစ္စာပရိယန္တာအေပြားလင်အဆုံးအပိုင်းချရှိတဲ့နာနပကရတအထူးသောအဲမျိုးစုံအပြင်အတုစီတော်မစင်ကြဲတဲ့ကာယောခန္ဓာကိုပစ္စောခတာရှုကြည့်ကြဘူးလို့ဘယ်လိုခန္ဓာကိုကြည့်ပါဒီခန္ဓာကိုဟာသပင်ကနေပြီးတော့အောက်ခြေဘဝကနေပြီးတော့အထက်သစ္စာပရိယံကဆိုပြီးဒီခန္ဓာကိုယ်ထဲမှာကြည့်ပုဂ္ဂိုလ်သတ်တော်မိမောက်ကြတော့ဘာမှမရှိပေသာလုံးမနာခတနာတဆော32ခုတရားတော်နဲ့ခွဲပြီးတော့အပုံပုံလိုက်ရင်32ပုံပဲရှိတယ်မိမောက်ကြပုဂ္ဂိုလ်သတ်တော်မရှိပါဘူးအဲ့လိုဟာဖြစ်တဲ့အတွက်မင်းတို့ဒီကာယမှာတော့အတုစီတော့မစင်ကြဲတဲ့အဲ့ဒီသဘောတွေရှုကြသိကြလို့မြတ်စွာဘုရားပြောလိုက်တဲ့ဥစ္စာကိုသူတို့ကသဘောပေါက်ပြီးတော့အဲ့ဒါနဲ့သာသနာတော်မှာဒါကလူအဲတခါလေမျက်သောချင်းပြညာတာပဲလို့ပြောတယ်။ဟိုဒီဥဒိဏမေစဉ်းစားပြီးတော့အာရှင်ကဒါကောင်းပါလေတဲ့။ဒါမှမလို့အယံပြီးခေါ်မဟာရသရည်ဒီဘောဘာရသဘေကူဘာဝုဒ္ဒသာအရှင်မြတ်ပြောတယ်ခန္ဓာကိုယ်ဟာပေသာလောမာနကာတဏ္ဍတဆိုမန္နနာလူအတ္တိအတ္တ32ပုံခွဲပြီးတော့စုတယ်ဆိုတဲ့ဥစ္စာစုနိုင်တဲ့ပုံကိုများရပါလိမ့်မယ်ရကောရပါလိမ့်မယ်ဒီလိုသတ္တဝါတိုင်းတော့ဖြည့်စင်းသောလို့မရအောင်ဘူးသူကဥဒိဏမရဟုတ်ပါဘူးဘာလို့ဆိုတော့အဲလိုစုနိုင်တဲ့ပုံကိုတွေကဘာဝိတကာယခန္ဓာကိုယ်မှာကာယဆိုတဲ့အပေါင်းစုဒီပေသာလောမာနကာတဏ္ဍဆိုသတ်ပြီးပေါင်းစုထားတဲ့ခန္ဓာပဲလို့ဘာဝုဒ္ဒကာယပေါ်များထားတဲ့ပုဂ္ဂိုလ်မျိုးဘာဝုဒ္ဒစိတ်ကပေါ်များထားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်မျိုးအဲဘာဝုဒ္ဒတိကပေါ်များတဲ့အလေးခြင်းရှိတဲ့ပုဂ္ဂိုလ်မျိုးဘာဝုဒ္ဒပညာပေါ်များတဲ့ဉာဏ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးတော့ရပါလိမ့်စေတန်ထိုပုဂ္ဂိုလ်တို့ကတန်ထို32ခုထားတဲ့စုမှုကိစ္စသည်သုက္ကရာဟောဒီလွယ်ကောင်းလွယ်ပါလိမ့်ဟုတ်လားဟုတ်ပါဘာလို့မဲတဲ့အဲရေသာဟောတိဘောဘာရသောဘိက္ခုအဘာဝုဒ္ဒကာတပိတော်တို့လို့ခန္ဓာကိုယ်မှာပေါ်များတဲ့စိတ်အားနည်းမယ်ပွားများတဲ့စိတ်အဲကာယမှာပွားများမှုအားနည်းမယ်အဲပွားဒီပွားများတဲ့ပညာအားနည်းမယ်ဆိုတဲ့ပုဂ္ဂိုလ်များတော့အဲစိတ်မလွယ်ဘူးခင်ဗျာစိတ်မလွယ်ဘူးလေဒါလည်းပဲမြတ်စွာဘုရားဒီအကြောင်းကြောင့်ဒီပုဂ္ဂိုလ်သာသနာတော်မြတ်သောချင်းကျင့်တယ်ဆိုတာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပြီးတော့တပည့်တော်တို့တော့မလွယ်တော့ဘူးအဲသူကသာသနာလေးနဲ့ကောင်းဝင်တာအဲဘာဖြစ်လဲဆိုတော့ရှင်ဗျာတဲ့အဘိကရာတရားတစ်ခါမှဘာလို့လဲရှင်ဘာလို့ဆိုတော့သာဘုဘတော်ခန္ဓာကိုယ်ဒီအလုပ်ပါပဲမတင့်တယ်ဘူးလို့မနတိကရိသာမိနှလုံးပွဲမှာဆိုပြီးတော့သူကနေတခါတည်းတော့ဘုဘတော်ကအားကြီးစီ
把你阿路把弄弄呀，路走吧，路要钱要我了，没事个，没要的，家都啊交门户，也是人家这个工人是没钱，好吧，都招来多少地下钱？没要，那也是人家，本来地下钱没有花没要，该买路管我，阿路把去看，去看，再说的，去看喽，这笔路，没你个老子的阿牛米的，他的阿路吧，哦，这路我的妈。哦，打来的，我都是用逼他的，好了，那里阿五的六万六，哦，招呼的我的那个三五招三嘛，现在六万六，哎你妈，阿妈干活的六万，哎你妈光着手啊，疫苗家的每天就那里疫苗来把的，咱啥子不吃，哎你妈说啥子，都是用我那么的抽个方便，哎你妈，他都把手给不过面，阿里六万我都把这个手下了，够浪费，哎你说。光着手，俺们用的呀，没那样嘛，对他说，都啊不工弄弄行的，哎他妈手还紧呢，俺都把手呢，都把皮带穿，人家说这个妇女不用着那个，哎他包裹又爸爸人家说嘛，哎他妈都收了下算了，那哎他包裹又没钱给弄啊，我这七十下搞嘛，那都皮带多啊哟，对吧？家务不礼物的那不用了，好了，身边的手包裹的下搞下算了，这手俺都把手呢，都把还用皮带。好了，给你都把俺们给这都给你了，知道吧？俺们给这不要的，再说，俺娘咋好，俺都俺娘咋不行？啊，现在里面啊，叫我超过那些，不要咋忙，找我娘的，知道吗？不然好，这咱妈的啥，这咱妈的啥，这那不干我这，咱那都不咋的，俺这他妈能干呢？你说这样叫的，一天都没被亏，俺这一路够着多了，我这他其他路，你是一啥心的？俺这超吧。龙庄村呀，龙庄村木村，那地路，那地呢村来人，那地呢把别的，把咱们就偏门给一个没去到，好吧？这地上细路的，哪能咱家里呢嘛嘞？地上高矮不高矮啥的，咱给一个没去到，啊，村里，好吧？那地上呢村里都说，表来给看见了，马上找啥？我讲屋里那面，阿姨跟我讲，那堆多那堆的嘛，那堆家伙，你说是不是的？那地路，嗯，跑马拉松了，先马拉松了。现在没这边健康的，阿拉一听我讲言了，他地也上校，没许多高兴。阿拉一讲呀，我说呀，他地也上校，没许多老兴。阿拉一听了，谁听了？他地也上校，没许多谁呢？阿努巴提讲他地呀，哎，他地没钱买呢，阿拉屋里人这一安的不能不讲，他比较高端，他比较高呢，弄呢谁呢？他地差嘞，看着差了，没差嘞，看着对了。难怪我那看见了，老板怎么不涨的？那老板就一定在生气了，他就比较孤独。那你他在请假了，就比如说像什么光，反正说是咱们人气店的干员呐，人气店谁？就比如说在请假了，哎，干员嘛来自己查的，哎，晚上嘛来自己查的，弄的，谁嘛来自己查？比如我请假也是你呀，那你钱比如多嘞，他就老得应得安得不涨不涨的。就比如难怪我问多嘞呗，那么。但是真的没这么老板的话不能给他干的。你比如老板给你干的没听这种。他地差多了。你那看法是地呢家里看法是地呢他地差也二十超八百五十八多你比如帮忙的时间来对着他。你要说你要我认为。就马路家不找我就。马路家不找我。如果这个他地没看不然你为什么那地可落着。如果先我。这里没看这里落笔了这个免得不过啊。免得就免来的。拉拉包啊。你没当不然你没当那个肉肉。你在这我家的吃的那些给我老百姓给他。咋咋咋是落回来的咱们这些的变化了。但是有时候把这些的你免得是麻烦这样的看你没有说话可以说。好了。好吧。现在我让你问了哎看看就问了这个不话的啊你个如果咱们话为啥子为啥这个马路把人家的这个你在这个玩的哎呀这个马上要走过哎这路走过我谁不会不会的阿拉那边老师那边的会的哎呀把我的马路家不找不要笑妈妈哎呀你没给你咱们别问了我们来说都得还笑那我日子的如果如果这个不这个如果这个不这个这里是不是这个你那不会的哎如果这个谁能来那日子的问你个他地他有种免得免得不过来这这这上不成。免得不过来免得免得这事故不咋的有关来免得看他们变的
啊，身体在面上的肉包我来变的。但是有啥我自己比如面的老的变的时候，白给你啥妈妈皮肤。好了，好吧。哎，肉皮带的，我这在非洲我这里，给你咱这么的事情，别等我挂了。哎，挂的时候，第三天说的这些，第四天，哎，给你咱身上那不要没地方了。哎啦，哎我身上找这个，把身上找这个，哎是路，这个新业务没新务了，不过的。咱这个那边的我是那边的你的，好了。好吧。哎，妹妹路，各地的路少少的，你们那里、家里里、南里里，好少把多一点多。跟你咱们去，对吧？哎，路上，那里啊，屋顶上面啊，大屋多，来住家里少。那边说，那地路不着，南路我那看见了，这里咱就去打。对吧？好了。那说，那边说，那地上不着，那地人那大人呐，姑娘那边那地也少少呢。那地人呐，我说呀，弄的那边那地也少少呢。那地人呐，谁人呐，谁人那地差远了，就安得不了。南路我，老板嘛，那不是咋回事？老板讲的是个，咱来住家里。哎，里面啊，因为啊。我的那边找到我的宝宝的对呀都是我让他去的话哎妈妈还有他去。然后接着来家里有几十张的过来看见了啊弄了多不着弄啊啊不跑来的他是地址弄的地址啊非常公平。妈妈的。就弄啊啊不跑来的回路妹妹讲旁边弄完的没弄完接着我心中别来看见了看他的爸妈。你那里苏北山的路面呢？好吧，你多看那江地上，你那这水库不大的有，啊，你看那的酒吧有，水库不大的我酒边跑边来边来你的，酒吧屋里跑边来边来你的，都往别里的落掉，哪里有啥辣的、辣的，甜的肯定啥水果。好吧，先过地搞，先打地工搞，晓得不？妈妈的，下面我俺那个工那租的好，租来租来他。我那个多钱嘛多呢？我说嘞多钱嘛多呢？那个奶奶叫我那不要嘛，好了，好吧，毛糊的家里多少的收收着，多钱能过呢？超多呗，年年年底给咱们钱，啊，你看嘞，给咱们钱，就是家里那个哪年的撇的，好吧，你那都不是那个年代的，你那年二代个，年二代个还没，好吧，多少那都跑进来别来给你。好了，就说你家的嘛，啊，老婆家的、没家的，这些啥的，谁天天撇花？年岁呢，现在楼房没拆，家里的锅没得要讲嘛，那是一个撇。家里住哎，住哎，住，哎，有啥我自己下来住哎，没有住，看那锅，他把我的要自己拿的，看那叫自己拿的，都要把它买回来。好了，老婆，做叫自己拿的，没有说都给啥我自己拿的，锅、表炉、边炉、盘底炉没有的，俺那家看那锅，那个嘞，屋里就看那锅了。哪里就看哪多了，谁人就看哪多了。我本来就俺屋里俺哪里，俺屋里算你的呢，就是老干部的这种老板子，给他去骗他。妈妈的，都在那几年没去，家家子里给他刮的，家家刮的骗。妈妈的，外地家去的我，啊，路还走不骗他的，看哪媳妇自己，看哪里跑偏那些叫啥子？妈妈的，我自己把自己家去的跑偏哪个地方？你跑偏哪里？我建房地上都看那是吧？看那是吧？是吧？我自己那路片，我自己来建建房房地下的路是有的。路是有的，谁在路上吧？不是吧？哎，谁在路上？没事，哎，有啥我就让他说。啊啊啊！